ညီမလေးဟော်ဒီယာရုပ်ချောချောနဲ့ကိုကြီးကဟော်ဒီယာညီမလေးကိုဒီနေ့ငါရဲ့အထီးကျန်ဆန်လုံးလာတဲ့ငါရဲ့စင်ကနေဘွားကြီးကိုကုံဆုံးမယ်ကွာဒီမင်္ဂလာတုံပန်းရက်နဲ့မှာလာတဲ့စော်တကီလေးတွေမှန်သမျှရီးသားစကားပတ်ပြောမယ်ဟုတ်တယ်ဗျာအဲ့ကြံမစိုးကောင်းတယ်ဟမ်ထွက်လာကြတယ်ကန်ကောင်းချင်းနဲ့မင်းကလေးကိုထွက်လာကြတယ်တွေ့ပြီပေါ့ကွာတွေ့ပြီပေါ့ညီမလေးတက်ရောက်သေးလားဟမ်ပြန်လည်းမပြောညီမလေးဒီနေ့အရန်လှနေရနော်တူကောင်းပဲကွာညီမလေးကိုယူအဖက်လုပ်ပါဦးညီမလေးကိုပြောနေတာဘာမပြောတော့ဘူးလားတူကောင်းပဲကွာအားနဲ့လာတူးနေရတယ်ဟုတ်ညီမလေးကိုပြောပြမယ်ဟောဒီယာကိုကြီးညီမလေးကိုချစ်လို့နားလည်းပဲပုံလည်းမပေါက်ပါဘူးကွာဒုက္ခပဲဟောမထူတော့ပါဘူးလေအားလည်းအဓိကပဲညီမလေးကိုကြီးညီမလေးကိုဘာဒုက္ခပဲကွာငါတို့ရောင်းကုန်ပါပြီဒုက္ခမလဲဟုတ်တယ်နောက်တနည်းထပ်တော့ရမယ်ညီမလေးကိုကြီးညီမလေးကိုโอ้ဒါနဲ့နားမလဲပြောင်းကွာဒုက္ခပါပဲဟာအကြံရပြီဒါနောက်ဆုံးနီးလမ်းမယ်ဒီနီးလမ်းတော့သုံးမှရတော့မှာညီမလေးဟော်ဒီယာရုပ်ချောချောနဲ့ကိုကြီးဟော်ဒီယာညီမလေးကိုအမလေးဒုက္ခပဲကွာဘလို့ချင်တော့မယ်ငါ့ပိုင်းဝိုင်းလို့ကွာဒုက္ခပါပဲဝီရမင်းဒီအပိုင်းစော်ကျွန်တော်ကြာဆင်းနေကွာမေဘာလဲတမီးမောင်လေးဘာလဲဟိုမှာကောင်းလေးတယောက်တွေ့လားအေးတွေ့ဘာဖြစ်လို့အေးကောင်းလေးတယောက်ခုနကသူ့ပိုင်းရိုက်သွားတာဟုတ်လားတော်ခံစားနေပုံရတယ်နော်နေရလဲအဲ့ဒါငါတို့ဘာလို့နေရဒါလေးတော့အထမပေါက်ဘူးနေရအိုက်ကောင်လေးကိုသွားပြီးတော့စီယုံပြီးတော့အမေကကြတော့နတ်ဆရာမဟန်ဆောင်ပြီးတော့သူ့ကိုပီယာကြီးခေါ်ပြီးတော့ရောင်းအေးဟုတ်တယ်အမေကကြတော့သူ့ကိုသိဆောင်ထားရောင်းပြီးတော့သွားပြီးမြှဆွဲပေးမယ်အေးအိုက်ကြမစိုးနော်သိနေပါလေကွာညော့ကီဘာတွေပြောရွှင်နေရဒီမှာခဲကြလာပြောင်းနေရလားဒီရုပ်ကပျော်တဲ့ရုပ်ပေါက်နေလို့လားစိတ်ညစ်နေရနောက်တော့ဗာညွတ်ကီဘာတွေစိတ်ညစ်နေရအေးအဲ့လိုလို့နော်လူကပျော်နေရမို့စိတ်ညစ်နေရမနက်ကတည်းကဗျာကျုပ်ဒီပန်းကြံဒီတရားမှလာစောင့်နေရဒါလေးစော်လေးမှန်သမျှရီးသားကပြောဆိုပြီးလာစောင့်နေရဗျာစော်တော့လာပါတယ်အားနဲ့တူရပါမချခလေးရုပ်စိတ်ညစ်နေရညွတ်ကီဒါလေးနဲ့စိတ်ညစ်နေတယ်ပုတ်စာမနေအဖြေရှိရဗျာခမရတဲဆူရက်စပါလားလုံသမောင်းညွတ်ကီရဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက်ဟောဒီပန်းချန်ထဲမှာအကြမ်းမြင့်ဆရာမနတ်ဆရာမကြီးရှိရဗျာခမရဟောလို့ဗျာတရုတ်ကျုပ်ဒီပန်းချင်မှာလာနေရတယ်တခါမကြောက်ဘူးအောင်အနတ်ဆရာမကြီးစီမှာစော်ကြီးစေးလုံးရှိရဗျာစော်ကြီးစေးလုံးအေးနေပါဦးအဲ့စော်ကြီးစေးလုံးရှိရကြောဘာလို့ကမှလဲညုတ်ကီအဆရာမကြီးစီမှာစော်ကြီးစေးလုံးတော့တောင်းလိုက်အဲ့စော်ကြီးပြီစော်ကြီးကုန်ပြီဆိုးပါအဲ့ကျန်ခင်ဗျာကျုပ်လိန်နာဟုတ်ပါဘူးမလိန်ဘူးတကယ်ပြောတာအစ်စ်မှန်မယုံရင်လိုက်ခဲ့အေးပေါ့ကဲလာပါအမေရဲ့မင်းမြန်လာပါအမေကမောင်လေးလာတာကိုဒီနားကနေစောင့်နေလိုက်သမီးကဟိုကြောင်လေးမှာသွားပြီးပုံနေလိုက်မယ်နော်အေးပြီးတော့အမေတို့ကိစ္စဝိစာတွေပြီးသွားပြီဆိုရင်သမီးကိုအချက်ပေးလိုက်အဲကြတော့မှသမီးကထွက်လာပြီးတော့သူ့ကိုသိဆောင်ထားအောင်မယ်နော်အေးသမီးကဲဆိုအမေတရားစောင့်နေလိုက်နော်အေးမသွားပြီနော်ဟေးလူခင်ဗျားပြောတဲ့ဆီမကြီးကမရောက်သေးဘူးလေဗျာရောက်တော့မယ်လို့ဒါသမားကျုပ်ချင်းလုံးညောင်းနေပြီဗျာခင်ဗျားလေခင်ဗျာတိတ်ပြီးစကားများပဲဟုတ်ပါခင်ဗျာတိတ်တွေးနေတယ်ဆီမကြီးဟောအဲ့ဒါပဲဟိုဆီမကြီးအေးဘာစကားပေါ်စီနေရွနေရအေးအတိတ်ဝင်နေတာဟမ်အတိတ်ဝင်နေရအေးမသိဆဲသလိုပဲနော်ဆဲနေမှာအတိတ်ဝင်နေโอเคခဲ့ပါလာကြာလာအေးမင်းဟာအ
ချစ်ရေးမှာတော်တော်ကန်ခဲပြီးဒုက္ခရောက်နေတဲ့သူတယောက်ပဲ ဟောမှန်ပါတယ်ဆရာမကြီးမှန်ပါတယ်ပဆက်ဆက်လွတ်မှန်တာပါဆရာမကြီးရေလူပေါင်းဆရာမကြီးရေကျွန်တော်ကူညီပေါင်းဆရာမကြီးရေကျွန်တော်ရီးသားလေးတယောက်လောက်အများဆုံးလိုချင်လို့ပါဆရာမကြီးရေနော် အေးဆီယာမကြီးစီလာရင်အားလုံးအစင်ပြေစေရမယ်ဆီယာမကြီးစီမှာပီရတိတ်စီမှောင်ဝင်ဆေးလုံးရှိတယ်မှောင်ဝင်ဆေးလုံးရှိတယ် ဟောလူပေါင်းဆရာမကြီးရေကူညီပေါင်းဗျာကူညီပေါင်းနော်ဆရာမကြီးနော် အေးဒီဆေးလုံးကိုတောက်လိုက်တော့ချင်မိန်းကလေးတွေအယုံမို့ချစ်ပြီးအသက်ဆွက်ပြောင်သေလောက်အောင်ချစ်သွားမှာဒီဆေးလုံးကိုတောက်လိုက်တော့ချင် ဆရာမကြီးဒီသေးလောက်တန်းလို့ရင်မိခေးလေးအသက်သွပြောမှာ ဟုတ်တယ်တောက်မယ်မင်းတို့ခါတဲ့နဲ့နော်ဘာဖြစ်ပါဒီကမိန်းကလေးတွေကောင်းကောင်းမှရှိတဲ့မိန်းမတွေအားလုံးကအသေးလေးအသေးသွပြောအောင်ရပြီဆရာမကြီးရေနော်ဟောမလီကျေးဇူးကြီးလာပါပြီဆရာမကြီးရေကျေးဇူးပါအေး ကဲတိုင်းကျေးဇူးပဲကောနော် ဟာရပါတယ်မလို့ အေးအဲ့ငါတော့မယ် အဲ့လူနေအောင်လေ ဟမ် စမယူပူတော်ကားလေးပါလေလှုပ်သွားအောင် ဟာဟုတ်လေအလကားမဟုတ်လား လက်ကားပဲရမလဲ ဟာကျုပ်ကအလကားမလို့ လှုပ်ပူတော်ကားလေးပါလေပေးသွားလိုက် ဒါနဲ့ပူတော်ကဘယ်လောက်လဲ ငါသိမ့် ဗျာငါသိဟာလမ်းမလည်းခွေးတကောင်ကြောင်သမီးတောင်မတွေ့ပါလားကွာဘာဖြစ်ပါဟောဆီယမ်မကြီးပေးထားတဲ့ဒီပီယာဒိတ်တီမှုံဝင်စေးလုံးလေးတောက်ပြီးတော့စောင့်နေမှာပဲဟုတ်တယ်မလီခတ်တဲ့နဲ့ကောင်းတော့ကောင်းတယ် ကိုကြီးတယောက်ခဲလားကိုကြီးရဲ့ ဟာစေးစွမ်းတော့ပြပြီထင်တယ်စေးစွမ်းတော့ပြပြီထင်တယ်ဩတယောက်ထဲပေါ့ညီမကြီးရေဘယ်နှယောက်မြင်လို့လဲ အဲ့ဒါဆိုရင်နှစ်ယောက်တည်းအေးစေးလေးချစ်ချစ်နူးရမယ်နေရာကိုတောင်းအောင်လေကိုကြီးရဲ့ နှစ်ယောက်ထဲအေးစေးလေးချစ်ချစ်နူးလေးတော့မယ်မလီကြည်သူကြည်လာပါပြီဆီယမ်မကြီးရေအဲရှားလီမကြီးတော့ကြမယ်လေနော် နေပါဦးဒါနဲ့ကိုကြီးကဘယ်လောက်ပေးမှလဲလို့ ဟုတ်လေဘာပေးရမှာလဲညီမကြီး ဟုတ်ဘူးလေမဟုတ်ဘူးဘယ်လောက်ပေးမှလဲ အော်မဟုတ်ဘူးပေးရလားငါရပါတယ်ငါညီမကြီးဘယ်လောက်ကျင်လဲပြော အဲ့ဆို9သိန်းတော့ပေးလေ 9သိန်းမရှိမှလည်း9သိန်းအခု9သိန်း10သိန်းဘာဖြစ်ပါစော်တကြီးရလေအဖိုင်းဆိုတော့10သိန်းနဲ့ရင်းနေရင်းရမှာပဲကဲညီမကြီးတော့မယ်လေနော်ကဲပါဝေးလန်လုံးမနေနဲ့တော့နော်ကိုကြီးဒီနောက်မှာခြုံကောင်းတယ်နောက်ကခြုံနေပဲဝင်ပြီးတော့ပဲ အင်းပါကိုကြီးတော့အေးလာပါ ဟဲ့တားရင်နင့်မလည်းမလာသေးပါလား အေးလေမကြီးကလည်းမလာသေးဘူးလားမသိကွယ်ဒါနဲ့မေခုနမေဟိုကောင်ဘာစီးပေးလိုက် ပြေးဦးလေငါနေ့ထဲမှာတွေ့တဲ့ဆေးတွေငါကောက်ပေးလိုက်တာလေ ဗျာတိုက်ထဲတွေ့တဲ့စီးတွေ အေးဟုတ်တယ်လေဘာဖြစ်လို့လဲ ဟာသွားပြီအဲ့တော့ယောက်ျားအရူစီးတွေမေ ဟာသွားပါပြီအဲ့ဆိုနင့်မဘယ်မှာလဲနင့်မလည်းမလာသေးအမေလိုက်သွားလိုက်အောင်ပဲ ဟိုမေလေးပတ်တော့ကွာမိုးနေလေရွာမိုးလဲချုပ်နေပြီအမေနဲ့မမလာသေးဘူးလားမသိဘူးဒီလိုမဖြစ်တော့ငါလှမ်းအော်ခေါ်မှရတော့မှာအမေနဲ့မရေမလာသေးဘူးလားဗျမိုးလဲချုပ်နေပြီလို့ ပီယာဒိတ်တီမော်ဝင်စေးဆိုမပြေသေးလို့ဟေး ဟာသွားပြီ